အားလုံးပဲမင်္ဂလာပါ Steven Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့ကတော့ technical နဲ့ပတ်သက်တဲ့အကြောင်းလေးပြောမှာမဟုတ်ပါဘူးအခုကျွန်တော်ကဘောလုံးပွဲလေးအကြောင်းတစ်ခုပြောပြမှာပေါ့နော်ကျွန်တော်တို့ဒီထဲမှာကျွန်တော်ရဲ့ fan တွေထဲမှာ Man U ပရိသတ်တွေရှိမယ်ဒါမှမဟုတ်နိုင်ငံခြားမှာရှိနေတဲ့ Man U fan တွေအတွက်တင်ကောင်းတစ်ခုပေါ့နော်ကျွန်တော်ဒီမေလ28နေ့မှာမလေးရှားနိုင်ငံမှာMan U တင်းနဲ့ဒီ ASEAN All Star တင်းနဲ့ပေါ့နော်ဘောလုံးလာကတ်မှာပေါ့နော်အဲ့ဒါမေ28နေ့မှာပေါ့နော်မေ28မှာလာကတ်မယ်ည8:00နာရီဒီဇင်နာမလေးရှားစံတော်ချိန်ပေါ့နော်အမှလာကတ်မယ်အဲ့မှာဆိုရင်ကျွန်တော်တို့မြန်မာတင်းရတယ်မလေးစင်မောင်မောင်လေးရွေးခံရတယ်တခြားဒီ ASEAN All Star တင်းတခြားနိုင်ငံကဘောလုံးမတွေအကုန်လုံးပါတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့Man U တင်းနဲ့ကတ်မယ်ပေါ့နော်အဲ့ဒါကြောင့်အခုကျွန်တော်ဒီဟာ knowledge sharing နေတယ်ကျွန်တော်ရဲ့ဒီ channel မှာရှိတဲ့ Man U fan တွေဆိုလို့ရှိရင် Man U fan တွေသတင်းကောင်းပေါ့နော်ဒါပေမဲ့အခုရှိရသတင်းကောင်းပြင်မယ်ဗျာကျွန်တော်နိုင်ငံကနေတော့ကြည့်မယ်ဆိုလို့ရှိရင်တော့ဈေးကတော်တော်များတယ်ဗျာအရင်တော့ဒါဒေါ်လာဈေးတွေများဖြစ်တော့တာကြည့်ရင်အဆင်ပြေမှာအခုကျတော့မြန်မာနိုင်ငံနဲ့တော့ကြည့်မယ်ဆိုတော့တော်တော်ကုန်နေဗျာတော်တော့မကြည့်နိုင်ဘူးပေါ့နော်တန်မှန်လူလက်တန်းစားပါညာပေါ့တော့မကြည့်နိုင်တကယ်ကိုမှအရန်ငွေကြီးစင်ပြီးပဲပြီးရင်ပေးပြီးလို့ရှိရင်လည်းကိုယ်တိုင်နဲ့နိုင်ငံခြားမှာရောက်နေဆိုတော့တမျိုးပေါ့ဗျာဥပမာမလေးမှာရောက်နေတဲ့လူတွေဆိုတော့ဒါခွင့်ရေးပေါ့ဗျာသူမင်းနိုင်ငံမှာတို့ကဘာမှအများကြီးမကုန်တော့ဘူးဗျာကျွန်တော်မြန်မာနိုင်ငံနဲ့ပြောတော့ကြည့်မယ်ဆိုရှင်တော့ကျွန်တော်တို့ကဈေးတအားကုန်ပါတယ်အဲအကြောင်းတခြားနိုင်ငံတွေဆိုလို့ရှိရင်လည်းကိုယ်နိုင်ငံမှာလုံးလုံးနေလူတွေတက်ဆိုတော့လည်းသူတို့စင်ပြေဆိုတော့တော့ကြည့်လို့ရအောင်ဗျာကျွန်တော်မြန်မာနိုင်ငံကလူတွေနေတက်ကတော့မကောင်းဘူးပေါ့ဗျာဈေးများတော့တုံးကုန်တယ်အဲကြောင့်ကျွန်တော်အဲ့ဒါကိုဘယ်လောက်ကုန်နိုင်လဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်မေ28မှာမင်းတဲ့ဒီ ASEAN All Star နဲ့ကန်မယ်ဒီမလေးရှားစတေဒီယမ်မှာအခုလောဆယ်ကသူကကျွန်တော်တို့ဒီအောက်ဆုံးအဆင့်ပေါ့နော်ဈေးနည်းဆုံးcut 6 7ကတော့ ticket ကကုန်သွားပြီပုံမှန်အဆင့်တွေမှာရှိတယ် cut 5 cut 4 cut 3 cut 3 cut 2ပြီးတော့ရှင် VIP ပေါ့နော်ဈေးတွေကလည်းသူကဘာလို့ရှိတယ်ဗျအခုကျွန်တော်တို့ cut 6 7မြောက်တော့5ကနေဆို5ဆိုလို့ရှိရင်မောင်ငွေဆိုလို့ရှိရင်သူကမလေးရှားမလေးရှား ring မှာပေါ့မလေးရှားကတော့250ဆိုကျွန်တော်မောင်ငွေဆို2သိန်းခွဲလောက်ရှိတယ်ဟိုမလေးရှား1000စွန်းစွန်းလေးပေါက်တယ်စေးပေါက်တယ်ဆိုတော့2သိန်းခွဲလောက်ရှိတယ်ဗျတခြားတန်းနေဆိုလည်းအဲ့လိုပဲ2သိန်းခွဲcut 4ဆိုလို့ရှိရင်4သိန်းလောက်ရှိတယ် cut 4 cut 3ဆို6သိန်းလောက်ရှိတယ်ပေါ့နော်အဲ့လိုဈေးကမျိုးသွားတာပေါ့ဗျာသွားပြီးတော့ရှင်နောက်ဆုံး VIP တန်းကတော့15သိန်းလောက်ရှိတယ်ဒါကုန်လက်မှတ်ဖို့ပေါ့နော်ခေထားကတော့အမှကျွန်တော်တို့ကအနည်းဆုံးဖြစ်တဲ့cut 5ပေါ့cut 5ကိုဆိုရင်ကျွန်တော်2သိန်းခွဲလောက်ကုန်မယ်2သိန်းခွဲနဲ့ပြီးတော့ရှင်ကျွန်တော်ကရှိမယ်ဆိုရင်အဲ့မှာမလေးရှားဆိုသူကစတေဒီယမ်ကတော့မြို့ပြင်မှာပဲဒါပေမဲ့အဲ့နားမှာဟိုတယ်တွေတော့ရှိတယ်ဟိုတယ်တွေကလည်းကျွန်တော်တညကို3သိန်းလောက်တော့ကြာမယ်ဗျ3သိန်းဝန်းကျင်တော့ရှိရပေါ့နော်မင်းရောက်ရှိရဆိုတော့ဟိုတယ်ကတော့ကိုကတော့28နဲ့ကတော့29နှစ်ရောက်29နှစ်ပြန်တော့2ညဆိုဟိုတယ်ကတော့တင်ကြ3သိန်းလောက်ရှိမယ်ပြီးရင်စားသောက်ဈေးကတော့ကိုယ့်ဘာကိုစင်ပြီးတော့ပေါ့ဗျအဲ့ဒါတော့စားသောက်ဈေးကိုကျွန်တော်ပြောပြရတော့မလေးရှားကျတော့ဒီအာဆီယံမှာတခြားနိုင်ငံတွေကကျွန်တော်တို့ဘယ်နိုင်ငံတော့ဗီဇာ free ရှိလားမလေးရှားကျကျွန်တော်ဗီဇာ free ကကျွန်တော်မြန်မာနိုင်ငံကိုမရအောင်ရတော့ကျွန်တော်တို့ကဗီဇာဝင်ရလိမ့်မယ်ဗီဇာကြီးကတော့ဗီဇာကြီး$30လောက်ရှိပေါ့နော်ပြီးတော့ရှင်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမလေးရှားကို ticket ပေါ့ ticket ဆိုရှင်ticket တွေသဘောတရားဗျာကျွန်တော်စောစီးဝယ်ထားရင်တော့ဈေးကတက်တာပဲနီးလေဈေးကြီးလေပဲအခုတော့မှကျွန်တော်ဈေးကြီးရတော့မှMAN တို့ဘာလို့မှ73သိန်းလောက်ရှိတယ်တော့ပြန်ပေါ့နော်တော့ပြန်ဆိုဈေးကတော်တော်မြောက်ပြီးတော့ကျွန်တော်ဒီဘောလုံးဝဲပွဲသွားကြည့်ဖို့တော့ကျွန်တော်က30နဲ့စိတ်ကြတော့ကုန်ပါကိုယ်ဆိုမနိုင်သွားကြည့်ဖို့တော့တော်တော်မလွယ်တာဒါစားတော့စီဟိုတယ်နေရခ2သိန်းဒီနံပါတ်က73သိန်းအတွက်73သိန်းဟိုဟိုတယ်ကဆိုရင်15သိန်းပြီးတော့ကျွန်တော်ဗီဇာကြီးက3သိန်းခွဲ2သိန်းလောက်ဆိုလို့ရှိရင်18သိန်းလောက်ဖြစ်နေလက်မှတ်ခ2သိန်းခွဲလည်းပဲတော့2သိန်းခွဲဆိုတော့19သိန်းခွဲလောက်ဖြစ်အဲ့ဒီမှာကျွန်တော်စားတော့စိတ်ပါညာလဲဆိုကျွန်တော်တို့20နဲ့အစိတ်ကြကုန်မယ်အာမှာသွားတော့ကြည့်လို့စီးမယ်ပေါ့နော်အဲ့တော့ဒီမှာဒီကတော့ဈေးအားကြီးတယ်တခြားနိုင်ငံသားတွေတက်ကတော့ဆင်ပြေတယ်မလေးရှားမှာနေလူတွေတက်ကတော့ပါလို့ပါဗျာဟိုတယ်ကလည်းမကုန်နေလည်းမခါလည်းမကုန်တော့ဆိုတော့သူတို့တက်ကဒီဘောလုံးကလည်းမပို့ပဲရှိသူတို့တက်ကတော့အေးစစ်တော့ကြည့်နေတော့ကျွန်တော်တခြားနိုင်ငံလူတွေတက်ကတော့ဒီဈေးရှိပေါ့နော်ဒါပေမဲ့စင်ဂလူးပေါ်မှာလှုပ်တဲ့လူတွေတက်ကတော့ဒါကတော့တိတ်ပြီးမပြောတော့လာဘူးပေါ့ကျွန်တော်မြန်မာနိုင်ငံလူတွေတက်ကတော့တော်တော်လေးဈေးကုန်ပါတယ်ကျွန်တော်အားလည်းပြပြပေးချင်တာပါအခုကျွန်တော်ကလက်မှတ်ဝယ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာသူရမလေးရှားရဲ့
ရောင်းတဲ့ website ကိုကျွန်တော်ပြထားပေးမယ်အဲ့မှာသွားပြီးကြည့်ပြီးတော့ဝယ်လို့ရတယ်နော်သူကတော့တော်လေးတော့ဟိုကျန်တော့ကျန်သေးတယ်ပြဒီမှာသူထိုင်ကုန်နေတဲ့ကုန်လေးကျက်နေတဲ့ဒီ row ပေါ့နော်အဲ့ဒီဟာကိုကိုကဝယ်လို့ရတယ်နော်ဝယ်လို့ရကျွန်တော်ကြည့်ပြကျွန်တော် website ကိုပြရပါမယ်ကိုကကိုစင်ပြီးတော့တွားကြည့်မယ်ဆိုရင်စင်ပြီးတော့ကိုကျွန်တော်တကယ်ချင်းနဲ့ဆိုပြီးတော့တွားကြည့်လို့ရအောင်ကျွန်တော်ပြပေးခြင်းဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာ website တွေကိုတစ်ချက်ကျွန်တော်မှာ website တွေကိုရေးပေးထားပါမယ်သုံးဝင်ကြည့်ကြည့်ပါပေါ့နော်ကဲဒီမှာဒီအားတွေကတော့ကျွန်တော်ဒီ menu နဲ့ဒီ ASEAN All Star တင်ပေါ့နော်ဒီဘောလုံးပွဲလက်မှတ်ဝယ်လို့ရမယ် website လေးဖြစ်ပါတယ်ပုံမှာကျွန်တော်ရေးပေးထားပေါ့နော် my ticket emperor.com menu m ပေါ့နော်အဲ့မှာကျွန်တော် ticket ဝယ်လို့ရပါတယ်အခုဆိုရင်ဒီမှာကျွန်တော်မေ28ရက်နေ့ပေါ့နော်ည8:45မှာမလေးရှားနိုင်ငံမှာကဲကာလာနိုမှာကမဲ့ဘောလုံးပွဲပေါ့နော်အဲ့ဒါရှိပါတယ်ဒီအောက်မှာကြည့်တော့ရှင်ဒီကဘောလုံးပွဲထိုင်ကုန်တွေရဲ့၄ယောက်တွေရှိပါတယ်၄ယောက်တွေကဘယ်နေရာကိုလိုချင်တယ်လဲဆိုတာရှာကြည့်လို့ရပါတယ်နေရာကောင်းတာတွေကတော့ဟိုမှာပန်းရောင်လေးဒီအဝါတွေအစိမ်းရောင်တွေကကောင်းပါတယ်ဒါပေမဲ့ဆေးကြည့်ပါတယ်သူအောက်မှာဒါစားရဲ့ဈေးနှုန်းတွေကိုပြထားပေးတယ်ပေါ့နော်အောက်ဆင်းကြည့်ရလို့ရှင်တွေ့ရလိမ့်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ cat 6နဲ့ cat 7ကတော့ကုန်သွားပါပြီဆိုတော့ဖြစ်သွား cat 5ကနေ cat 2ဒီနောက်ပြ VIP တက်ထိအကုန်လုံးရှိပါတယ်အမှဆေးတွေပါပဲမလေးရှားဟိုလည်းပေါ့နော်မလေးရှားပတ်စံနဲ့ဘယ်လောက်ပေးရမလဲဆိုတာပါပါတယ်စီးရီကတော့နေဆုံး2သိန်းခွဲအခု channel နံပါတ်တွေကတော့2သိန်းခွဲကောင်းလဲစပြီးတော့ VIP ကတော့6သိန်းလောက်ရှိတယ်ပေါ့နော်ဒီ channel မှာ range တွေရှိပါတယ်အမှကိုလိုချင်တဲ့အတန်းကိုအောက်က ID website အောက်မှာ buy ticket ဆိုတာလေးနှိပ်ပြီးတော့ကျွန်တော်တို့ဝယ်လို့ရပါတယ်ကိုဘယ်တန်းကိုကြိုက်လဲဆိုတာကြည့်ပေါ့နော်ကိုစေးချင်းပြီးတော့ဒီမှာဝယ်ယူလို့ရပါတယ်ပေါ့နော် Okay အဲ့ဆိုရင်ခုကျွန်တော်လေး share နေပြပြပေးတာဟာမိတ်ဆွေတို့တော့ကြည့်ချင်တယ်ဆိုလို့ရှိရင်ဘယ်မှာဝယ်ရမယ်ဆိုမသိဘူးဖြစ်မှာဆိုလို့ကျွန်တော်ပြပြပေးခြင်းဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ video လေးကိုသဘောကျချင်နေတဲ့ဆိုရင်ကျွန်တော်ရဲ့ CDH channel နဲ့TikTok channel နဲ့ YouTube channel ကို like and subscribe follow လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ် comment မှာလည်းမိတ်ဆွေတို့တင်ဆက်ခြင်းတဲ့ video လေးကိုရေးခဲ့ပြီးလို့ရပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ပါအောင်မယ်အားလုံးကိုကျေးဇူးများတင်ပါတယ်